The following story is mostly true.
တော်တော်အဲ့လိုဈေးကိုဖားရပေါ်တော့ကွာငါမှ9နှစ်ပလန်9နှစ်ပလန်ဆိုရှိငါနှစ်ပလန်ကြားထဲမှာမှ3နှစ်ပလန်ဆိုရှိတိလာနောက်3နှစ်လောက်ကြာရင်ငါအခုဒီလောက်ယူရပါနောက်3နှစ်လောက်ကြာရင်ငါပေါ်ဖိုလီယိုဘယ်လိုထပ်ကောင်းအောင်လုပ်ပြီးထပ်တိုးပြီးတော့ဈေးတက်ဈေးတက်တိလာအဲ့တော့အရင်တော့ကကြောညာပုံတွေကို commercial photoshoot တစ်ခုကိုတသိန်းခွဲ2သိန်းနဲ့စခဲ့တဲ့အချိန်ကနေပြီးတော့10နှစ်ကြာတဲ့အခါမှာ commercial photoshoot တစ်ခုကိုသိန်း20သိန်းအစ်လောက်ကြီးယူလို့ရဘာဖြစ်လို့တော့ပေါ်ဖိုလီယိုကြောင့်မလို့တခြားတစ်ပုံစီရီတွေကဈေးသက်သာတယ်မင်းတို့အခုငါတွေ့နေကွာလူငယ်တွေသိရမလားဈေးသက်သာရဲ့ဈေးကွက်ဖြတ်တယ်ဘာညာတကယ်တော့ဈေးကွက်ဖြတ်တယ်ဆိုတာမရှိဘူးသူတို့တတ်နိုင်တဲ့ဂျန်ဟိုဘယ်လိုပြောမလဲအစဉ်ပြေတဲ့ဈေးနဲ့သူတို့ရိုက်တာဟုတ်တယ်နော်မင်းတို့ကဒီမင်းတို့သူတို့ယူတဲ့ဈေးကအစဉ်မပြေဘူးမလားမင်းမရိုက်နဲ့မင်းအဲ့ဒီဈေးနဲ့မရိုက်နိုင်လို့မရိုက်တဲ့ဥစ္စာကိုမလောင်နဲ့လူတန်းကိုပြစ်တဲ့နဲ့ကိုပဲဟုတ်တယ်မလားမင်းမှမင်းဖန်ရှိလို့သူ့မှလည်းသူ့ဖန်ရှိဟုတ်တယ်နော်အဓိကတော့ဖန်ခင်ဖို့ပဲလို့တကယ်ပြောတာအဓိကတော့ဖန်နေခင်ဖို့လို့တာဖန်နေခင်ရတယ်ဟုတ်တယ်နော်အဲ့တော့ကမင်းရဲ့လက်ရောက်ကြိုက်တဲ့လူကသူ့ရဲ့လက်ရောက်ကြိုက်ချင်မှကြိုက်အဲ့တော့မင်း၅သိန်းပေးလို့၅သိန်းတောင်းလို့ပျော်ပျော်ကြီးရိုက်မဲ့ကောင်ကသူ့၅သိန်းတောင်းရင်ဈေးကြီးတယ်ပြောအဲ့တော့ကိုယ့်ရဲ့ fan base နဲ့ဆိုင်အဲ့ဒါဘာလို့ဝိုင်းလဲဆိုတော့မင်းတို့ကိုယ့်ကိုရောင်းတက်ဖို့လိုဝိုင်းမင်းတို့အဲ့လိုဓာတ်ပုံစရာတယောက်ဖြစ်ဖို့ထက်ဆိုင်မင်းတို့အဲ့လို pro ကိုယ်တိုင်ကဘရန်ဒ်တစ်ခုဖြစ်ဖို့လို product တစ်ခုဖြစ်ဖို့လို့ဟုတ်တယ်မလား Coca-Cola နဲ့ Star Cola နဲ့အရသာတူတူပဲမင်းဘယ်ဟာကိုဈေးပုံပေးပြီးသား Coca-Cola ဟုတ်အဲဘာဖြစ်လို့လဲ brand မလို့ topic အရင်ကြည့်ပါခေါင်းနဲ့တက်ရတော့ဘာမို့တကယ်ဆိုတာတကယ်ဆိုတာဟုတ်တယ်မလားကိုယ်တိုင်က brand ဖြစ်ရကျားလူတွေနာမည်ကြီးတယ်ဆိုတာအာသူတို့စီကိုတက်မလားအာလူတွေသွားတယ်အားပေးတယ်ဆိုတာအဲ့ brand ကြိုက်လို့မကြုံနေစို့ video ရိုက်တယ်ထားတော့သူတယောက်တည်းလုံးနေတဲ့ဟာသူများတွေ9ယောက်လောက်လုံးမှလုံးလို့ရတဲ့ဟာမျိုးရှိတယ်တကယ်ပြောတာပြောဟုတ်ပါ့မဟုတ်ဟုတ်တယ်ဟုတ်ငါပြောပြရမယ်မင်းငါပြောရင်ယုံလိုက်ဘာလို့လဲဆိုတော့တကယ်ဟုတ်တယ်တကယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကွာတချို့လူတွေကြတော့အလကားနေဖျဲတာမန်းပါဝါပြအဲ့ဒါမကောင်းမှုကောင်းတယ်ဟဲ့လားရှူတင်တစ်ခုကွာ2ယောက်လုံးနဲ့ပြီးတဲ့ဥစ္စာကို15ယောက်လုံးနဲ့လုံးလိုက်တယ်မရဘူးမို့ရတာလောဆက်ကပါတခါချင်းအတူတူပဲဟဲ့လားမဟုတ်ဒါဟိုလိုမျိုး random gang shoot တွေပြောတာ social video post လောက်ကိုပြောတာ TVC level လောက်မပြောဘူးTVC level တော့နှစ်ယောက်ထဲလုံးနိုင်လဲထိုင်းရှုပ်ခိုးမယ်အဲ့ဒါတော့ sound channel နဲ့เนาะ TVC level ကိုမပြောဘူး social video မှာထားရတော့lighting တစ်လုံးလောက်နဲ့ camera နဲ့ gimbal လောက်နဲ့ပြတ်မလား assistant တယောက်ရှင်ရတယ်ရတယ်เนาะဟုတ်တယ်เนาะတခါကျရင်အဲ့လိုမျိုး shoot တွေသူများတွေကလူအင်အားနဲ့လုပ်ပြ10ယောက်လောက်လို10ယောက်တော့မဟုတ်ပါထားရပါ5ယောက်5ယောက်အဲအဲ့တော့ကျော်စင်စိုးစား ice skate ရှိအဲ့တော့ ice skate ရှိတော့ဘာဖြစ်လဲဆိုတော့သူပင်မန်းတယ်တကယ်ပြောပင်မန်းတယ်ဟုတ်လားတခါကျရင်လည်းအဲ့လိုတယောက်တည်းလုံးနေတယ်ကွာကျွန်တော်ဆိုလည်းတခါကျရင်အဲ့လိုတယောက်တည်းနဲ့ဓာတ်ပုံဗီဒီယို shoot တစ်ခုလုံးအကုန် PC edit ထိ final ထွက်တဲ့ကျွန်တော်တယောက်တည်းကျုံးလို့ရဒါမဲ့ကြာတော့မခံနိုင်ဘူးမလုံးနိုင်လောဘကြောင့်မလို့သိနိုင်တယ်အတကယ်ပြောတာ stress များပြီးလုံးနိုင်တယ်ကွာအဲ့လိုလုံးနိုင်တဲ့ဥစ္စာကိုခွဲပေးလိုက်ဒါအဲ့ဒါကတကယ်တမ်းငါဆိုအရင်ကလောဘရဲ့အကြီးတမောဗီဒီယိုကလုံနိုင်တယ်ကြောက်ခါဒါကသူများလုံမပေးဘူးဒါလုံနိုင်ကြာလာတော့ဘာဖြစ်လဲဆိုတော့ဓာတ်ပုံဗီဒီယိုမလုံနိုင်တော့ဓာတ်ပုံပဲလုံရင်လုံမလုံရင်ဗီဒီယိုပဲလုံရင်လုံအဲ့တော့ဘာဖြစ်လဲဆိုတော့အလုတ်ကမနိုင်ဝင်ထိုင်းပြီးတော့ကြာလာတော့လူကအဲ့ stress ကိုမခံနိုင်တော့နှစ်ခုတည်းတစ်ခုပဲရွေးပြီးတော့အလုတ်တွေအဲ့လိုကျဲသွားတာပါသွားတာရှိအဲ့လိုအခုနောက်ပိုင်းကျတော့ဒါထားရတော့ကျွန်တော်ဆိုရင်အခုနောက်ပိုင်းဓာတ်ပုံရိုက်တယ်ဆိုရင်ကျွန်တော်ဆိုဗီဒီယိုရိုက်ခိုင်းတယ်ပေါ့နော်အဲ့လိုပြန်ခွဲပြီးတော့အပ်လိုက်တယ်ဗောဗျာတိလားဟိုကိုလဲဟိုခေါင်းတစ်ခုတည်းဆိုင်ခေါင်းတစ်ခုသုံးခုကတော့အများကြီးကျိုးရှိရပါဗောတိလားအဲ့အဲ့လိုအဲ့တော့ခုနဈေးကိုဆက်ပြောမှာဗောနော်ဟုတ်အဲ့ဈေးကတော့လူတန်းကကိုတန်ဖို့နဲ့ကိုပဲတိလားသူတို့ဒီလောက်ယူလို့သူတို့ဒီလောက်တန်တယ်ဆိုရင်ငါပြောတာပေါ့သူတို့အဲ့ဈေးနဲ့သူတို့ကျင့်နဲ့လို့သူတို့ရိုက်တချို့ကျတော့လေပေါ်ဖိုလီယိုလိုချင်လို့ချိုးကြတော့ပတ်ဆက်မရအောင် exit အဲတခါကျတော့ကဘာနဲ့တူလဲဆိုတော့ငါတို့အပြင်မှာ border တွေကိုအလှပုံနဲ့တိုက်ရိုက်တယ်မလားသ
ူလည်းပတ်သက်မရအောင်မင်းလည်းပတ်သက်မရအောင်ဒါမဲ့ result ကောင်းရင်နှစ်ယောက်လုံး portfolio ရအေးအဲ့သဘောမျိုးပဲတချို့လူတွေက portfolio ရဖို့ဟိုနီနီဟိုအဲ့လိုမျိုးအလားတူပေါ့နော်ပတ်သက်နည်းနည်းလေးယူပြီးရလိုက်တာအဲ့သဘောပဲဒီလားငါအလားပုံတွေရိုက်နေရပဲ model လည်းပတ်သက်မရအောင်လည်းပတ်သက်မရအောင်ဒါမဲ့ဩဒီဓာတ်ပုံစရာဒါတွေရိုက်နေ active ဖြစ်နေအဓိက active ဖြစ်နေမင်းမပြောက်ဝါဘူးပြောက်သူများကပြောနေတာပါငါဥမာဆိုရင်ငါ have lobbyist မှာငါဘလို့မရိုက်ပဲပြောက်နေကြတယ်ဒီလားဓာတ်ပုံနေဆိုလဲရိုက်ရင်တော့မတင်ဘူးဒီလားဒါမဲ့လောက်နေရမင်းတို့အခုမှဒီ industry ထဲဝင်နေဆိုပိုတော့လောက်အောင်ဘာလို့ငါတို့ဓာတ်ပုံစရာဆက်လို့တော့ဆိုရင်မင်းတို့အခုဓာတ်ပုံစရာလောက်တော့မင်းတို့အခုဓာတ်ပုံစရာတွေလိုမျိုးအရင်လူမမြောင်းအရင်မမြောင်းငါတို့တော့နဲတယ်ဒါမင်းတို့အခုအရင်များတယ်အဲ့တော့မင်းတို့ကငါတို့တော့စူးစမ်းတဲ့အမောက်တဲ့မင်းတို့ပိုစူးစမ်းမှရသိလားလူတိုင်းမှာကင်မရာကောင်းကောင်းတလုံးရှိဟုတ်တယ်နော်6400လောက်လက်ထဲမှာရှိရင်စောင်းကျန်းနေပြီကွာသိလားတော်တော်လှုပ်လို့ရနေပြီအဲ့တော့မင်းတို့ပိုစူးစမ်းဖို့လို့ပြီးတော့အချိန်အချိန်အဓိကအချိန်အခုနောက်ပြောလို့ကိုယ့်ကို target ထားလိုက်နောက်နှစ်နှစ်အတွင်းနောက်သုံးနှစ်အတွင်းငါဘာဖြစ်ရမလဲဒီလားငါဘလို့ဘာတွေလုပ်မလဲပလန်ထားလိုက်ပတ်လို့ငါတို့ကငါရင်တော့ဘလို့မရဘူးဓာတ်ပုံရိုက်တဲ့ဟာကိုတော်တော်ကြာလာတော့မှအဲ့တော့10နှစ်တတန်းရှိရဆိုရင်ဓာတ်ပုံ9နှစ်တော့ရိုက်ပြီးတော့မှ9နှစ်မြောက်တော့မှငါဗီဒီယိုစလိမ့်လာအဲ့ vlogging ကိုစလိမ့်လာလေးလိုင်းနဲ့ဘာလို့ထပ်တက်သွားလဲဆိုတော့ဗီဒီယို editing ကိုကျွမ်းကျင်ကျင်တက်ပါဘာလို့ဆိုတော့မင်းဗီဒီယိုရိုက်မှတော့မင်းဓာတ်ပုံစရာလုပ်ရင် Photoshop ကျွမ်းမင်းဗီဒီယို content creator လုပ်ရင်မင်း editing ကျွမ်းဒါတွေ one set အဲ့လိုပဲလေးလာလာဦးဒီလားစုစုလာတပြေးနဲ့စုလာစုလာကြာလာတော့မင်းမှပညာဆောင်သွားစုံနေဆိုတော့မရှိဘူးပါဒီလားဒါမဲ့အဲ့လိုဟို client တယောက်ယောက်ဒါလိုချင်တယ်ဆိုမင်းဒါလုပ်တက်ဟိုကလိုချင်တယ်သူမျိုးဟိုကလုတ်တယ်အဲ့လိုဖြစ်နေတယ်အဲ့ကြရင်သူများမတက်တဲ့ဥစ္စာတွေမင်းတက်တယ်ဆိုရင်မင်းအသာမဟုတ်ကမင်းသူများနဲ့ဈေးယူတာတူရင်တော့မှမင်းပုံပိုကောင်းတယ်မင်းရပိုမြန်တယ်ဆိုရင်မင်းကိုလှုပ်လာအပ်အဲ့ဒါကြောင့်မင်းရဲ့ brand ရဲ့ပေးတဲ့ service ရဲ့ sign line အဲ့လိုဒီလားစီရတော့အဲ့လိုပဲဈေးအရင်ကြည့်ရလဲရှိဈေးရန်ပေါ်တော့ယုံကြည်ရလဲဆိုရင်ပေါ်လဲဟုတ်တယ် client trust ရသွားပြီဆိုရင်ဈေးရတယ်အကျိုက်ဈေးပဲဟုတ်တယ်အဲ့လိုဖြစ်တယ်ဒီကောင်ကမင်းကြိုက်တာကိုပဲလိုချင်တယ်ဆိုတော့ client ရဲ့မင်းတလောက်တောင်းရင်ပေးမှာအဲ့ဒါမင်းနဲ့ဆိုင်ဈေးချောင်းနိုင်တဲ့ client နေလို့ခောက်လိုက်ငါဆိုရင်ဘလို့စဉ်းစားလဲဆိုတော့ဩငါ photography service တွေရှိရငါတို့ဒီကလာမင်းငါတလောက်တောင်းလိုက်တယ်သူတို့ reply မလာဘူးဆိုရင်ငါတို့စိတ်ထဲမှာထားလိုက်ငါပေးတဲ့ quality နဲ့ငါတောင်းတဲ့ဈေးကိုသူတို့ဈေးကြီးတဲ့ထင်လို့ငါ့ကိုလုံးမအပ်ဘူးရှင်းရှင်းလေးပဲကွာဘာမှဟိုဟိုဘယ်လိုပြောမလဲဟိုစိတ်မကောင်းဖြစ်စရာမရှိဘူးဟုတ်တယ်မလားဟုတ်တယ်မင်းစိုင်းတဆိုင်နဲ့သွားလိုက်တယ်မင်းစောင်းကြိုက်တဲ့ပစ္စည်းထားတော့ကင်မရာဆိုင်နဲ့သွားလိုက်တယ်ဟာစပလက်နဲ့တခြားကင်မရာတစ်လုံးနဲ့ hazard block ကိုကြည့်လိုက်လေ300ခန်းရှိရဟိုက300ခန်းရှိရမင်းဟိုကမတက်တော့မင်းငိုပြီးပြန်လာလာအဲ့တဘောပဲဟုတ်တယ်မလားအရန်ကောင်းနေဈေးကြီးရငါမတက်နိုင်ဘူးကလိုင်းလည်းအဲ့လိုပဲအဲ့တော့ကိုယ်တက်နိုင်တယ်လို့ကိုယ်စီလာပါဘူးအကယ်လို့မင်းရဲ့အိမ်မက်ထဲကကင်မရာ hazard block မင်းမှာပတ်စံမရှိဘူးပတ်စံစုပြီးဝဲမယ်အဲ့တဘောပဲတနေ့ဒီချင်းကျင်တော့မင်းနဲ့ရိုက်ချင်းမင်းနဲ့ရိုက်ကိုလာရိုက်ပြီပတ်စံစုလိုက်အောင်ကလိုင်းရပတ်စံစုလိုက်ကလိုင်းရကိုပတ်စံစုလိုက်အောင်ရေပြောနေပါဘယ်လိုပြောနေပါဖြစ်လိုက်တော့ပြောဘယ်မှာကျောင်း focus ကဖစ်တာမရှိဟိုဒါကတော့ဒါရင်ထဲကဇာကဒါဟိုဘယ်လိုပြောမလဲအားလုံးလည်းသိသိလို့ထင်တယ်ဗျာခုခေတ်တပုန်ဆရာ new generation photographer တွေဟိုမသိတဲ့အရာတွေအများကြီးရှိတယ်ဗျသိလားဟိုသူတို့မှားနေတဲ့အရာတွေလည်းအများကြီးရှိတယ်ကျွန်တော်မြင်တယ်ဒါပေမဲ့တချို့တွေကျတော့မခင်တာတကြောင်တချို့တွေကျတော့သွားပြောရင်ကျတော့လည်းဟိုကြိုက်မကြိုက်ဆိုရှိသေးတယ်အဲ့တော့မပြောဘူးသိလားအခုခင်မောင်းဟုတ်ကွာငါတို့နဲ့ရွေးတို့မတိမ်မြင်ဓာတ်ပုံဆိုင်တော့မှအမားတွေရှိတယ်ကွာငါတို့ကိုယ်နဲ့လည်းအမားတွေရှိတယ်ကွာသိလားဘေးလူတွေပြောမှလည်းသိတယ်ဟ
ငါဆိုရင်ငါအမှားငါဘယ်တော့မှမသိဘူးငါအမေမွေငါအမမွေငါမိန်းမပြောမှငါသိအဲ့လိုအဲ့တော့ဒါတော့ဈေးကွက်ကိစ္စပါเนาะဆိုတော့ကိုတတ်နိုင်တယ်တတ်နိုင်ရင်ဘယ်လိုမျိုးကိုအဆင်ပြေရကိုအဆင်မပြေမရနိုင်ကိုအားပေးတဲ့လူကကိုလက်ရောက်ကြိုက်တဲ့လူကကိုစီတနည်းမို့တနည်းရအောင်လာမှာပဲเนาะဒါပေမဲ့ကိုကလည်းတဖြည်းဖြည်းနဲ့တင်တာဘို့လို့ဗီဒီယိုလည်းထိုးနေလောက်အောင်မပြေတင်နေဘို့လို့ဟမ်အပြေတင်နေဘို့လို့ငါတင်နေဘို့လို့ဟင်းအဲ့လိုเนาะဗီဒီယိုလည်းတူတူပဲလည်းတူရမတော်ကျွန်စိုးကသူကသူ့ရဲ့ scale ကတော့ဒါတော်တော်ကြီးကိုကျန်းတယ်ပြောလို့ရတယ်။ဘာမှဓာတ်ပုံတော့တေချာကောက်မရတဲ့ဗီဒီယိုကြိုက်တာတော့ကျန်းတယ်။အဲ့လိုသူပြောင်းမြင်ကြီး။အဲ့လိုတော့ပြောင်းမြင်ကြီး။ဓာတ်ပုံရဲ့ trigger အခုဒီမချိတ်တတ်ဘူး။အော်အဲ့လို trigger တော့မချိတ်တတ်သေးဘူး။ဒါမထူးဆန်းပါဘူး။ထူးဆန်းပါဘူး။မင်းဟိုဟာ Christopher Nolan level လောက်သွားပြီးတော့ trigger ချိတ်ခိုင်းတော့ချိတ်တတ်မှာမဟုတ်ဘူး။ဒါကတော့ကိုလိုင်းနဲ့ကိုကျန်းကြီးရတယ်။အေးအဲ့လို